မင်္ဂလာပါဒီနေ့လည်းနောက်ထပ်တစ်ဆိုင်ပေါ့နော်ဒါဆိုအပြည့်တစ်ဆိုင်ပြီးနောက်ထပ်တစ်ဆိုင်ပေါ့ဒါကတော့တိတ်ပြောမိတ်ဆက်ပေးစရာမလို့ကျွန်တော် group ကြီးအများကြီးရဲမှာရောညီမလေးတွေမောင်လေးတွေအသေးဆွဲဒီမှာ spicy ပင်လယ်ဆာယူရီးယားအကင်မျိုးစုံနဲ့မာလာထုံချိုင်း spicy ထုံချိုင်းအကင်ဆံအောင်ပဲကျွန်တော်ရောက်နေတာဖြစ်ပါတယ်ဒီအဖြစ်ကြော်တာပေါ့နော်အခုကျွန်တော်လာတာချိန်ပြည့်ပါမရှိတော့ဒါပဲရှိပါတယ်မှာတိုင်ရင်ကိုလည်းအားနာတယ်အဲအကိုရင်းလို့ဒါလေးတွေတော့ကြော်ပေးပါလို့အဓိကကိတို့ပုံမှန်တိုင်းမယ်ဒါမဲ့သူကရှာကျွန်းပြန်အတုပ်ပေါ့ယူရီးယားအကင်ပေါ့ဒါအဓိကစိတ်ဝင်စားလို့ခေတ်ရလာတာပေါ့နော်ကိတို့ကြော်ထားတာမှာ spicy အနှစ်နဲ့ macaroni စေးနဲ့အရန်ကိုအရသာရှိပြီးရောစားလို့ကောင်းပါတယ်အခုဘာလေးတွေကဘယ်ဘူးလေးတွေကဘလောက်တန်လေးလဲမသိရှင်ဟုတ်ကဲ့မြားဒါလေးတွေဆိုရင်ဟောပေါ့2000ဒါ2000ဟုတ်ကဲ့ဟုတ်ဟုတ်ဒါမျိုးလေးဆိုတော့8000နဲ့ပေါ့နော်ဒါ8000နဲ့နော်ဟုတ်ကဲ့ဟုတ်ဟုတ်အခုအသေးလေးရ1000နဲ့ဘူးလေးဩဒါ1000နဲ့ဘူးလေးဟုတ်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 ဆိုတော့ဒီမှာဆိုတော့သူ size form မှာ move ပြီးတော့သူကွာွားတာပေါ့နော်အဲဒီမှာဆိုရင်ဒါ8000နဲ့ဒီဟာလေးက2000နဲ့ဒီဟာလေးကကျတော့1000နဲ့ဆိုတော့အခုစီတက်တန်လေးနဲ့ကိတော့အကျော်ရဲ့အဓိကအသက်ကတော့စီပဲစီကစီမှာနောက်ထပ်ကွာဘယ်နှခါကြော်ထားတဲ့စီလဲဆိုတာဒီလိုစီအောင်ချီချင်းအားဖြင့်တော့မသိနိုင်ပါဘူးအဲ့တော့ဒီဆိုင်ကနာမည်အဓိကကြီးတာကတော့စီတန့်နဲ့စီကြော်တဲ့အတွက်ကြောင့်ဒီလိုအနာမည်အရန်ကိုကြီးလာပေါ့နော်အဲ့တော့ခလေးကြီးအရန်ကြိုက်တယ်အဲ့ကိကတော့ဒီနေ့မှဆက်ဆက်မြန်မြန်ရောက်လာပါတယ်အဲ့တော့အားလုံးကိုလည်းထပ်ပြီးတော့ကိကနောက်ထပ် street food design ကိုလည်းမိတ်ဆက်ပေးနေတယ်ဒီဟာလေးကိုကိကဖိပြီးလိုက်ပါတယ်လို့ဟုတ်သဟုတ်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 ဒါရီရောတိုင်းတိုင်းတိတ်ဆော်တော့ဟုတ်ဟုတ်ဘာလို့ပါမယ်ဘယ်လိုကောင်းလဲကောင်းမဲ့ထင်တာလေးလုပ်ပြပါနော်2000နံဘူးကိုကိတို့တဝက်ပဲဆိုတော့တဝက်လောက်ပဲရတယ်လို့ပြောတယ်။ဒါကဂျာကြီးကြိုက်တာကြီးထည့်လိုက်တာ။ကိတို့ရင်းကြည့်အောင်။မာလာရတာရယ်။ spicy နဲ့ရတာရယ်။အဲ့ဒါရှိတယ်။မာလာရယ် spicy ရယ်ပါဆက်သွားပြီးတော့လေးနဲ့တဲ့ texture ရယ်။အဲ့မှာမှသူကအရွက်ကလေးရယ်။Maroni ဆီရဲ့ဆိုတော့စိတ်နဲ့ထိစေပါ So good ဆိုတော့အိဆာတရားလမ်းကြောင်းမှာရှိရဲ့ကိတို့ဝင်းပြာဆိုင်ရှိတယ်သူရဲ့အရှိမထွက်တဲ့ဒီမှာညာသဘောကောင်းတဲ့ဘူးဆိုင်အောင်ဒီကအားလုံးဖိပစ်လိုက်ပါတယ်အားလုံးလည်းလာစားကြည့်ကြပါလို့